အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးသက်တဲ့အားလုံးမင်္ဂလာပါဒီကျွန်တော်တို့2024ခုနှစ်ကတော့ဒါလွေစင်အဆင့်ကစားမနမေကျော်ကစားမအများစုဘလုံးလောကအထူးသဖြင့်နိုင်ငံသားအဆင့်ပြိုင်ပွဲကနေအနားယူခဲ့ကြတဲ့နှစ်လို့ပြောရမယ်ကျွန်တော်တို့ရဲ့လက်ချက်ကစားမတွေတော်တော်များများပေါ့လေတယောက်ပြီးတယောက်နားသွားတဲ့အချိန်မှာဒီ2024အတွက်မှာတော်တော်လေးနားသွားတယ်အခုကျွန်တော်တို့ latest နေနဲ့လွေစင်အသင်းကနေအပီးတိုင်းနားသွားတာကအသက်33နှစ်ရွယ်ရှိတဲ့ Antoine Griezmann ပေါ့လေ34ရဲ့ရောက်ပြီ Griezmann ကပြင်သစ်နဲ့ဒူပွဲ140ကျော်ကစားတယ် Nation League Champion ဖြစ်တယ်ကမ္ဘာ Champion ဖြစ်တယ် Euro Finalist ဖြစ်တယ် 2016 မှာ Euro Finalist ဖြစ်ုံမကဘူး Top 9ဆိုတာနဲ့ပြိုင်ပွဲရဲ့အကောင်းဆုံးဆုပါရရှိခဲ့တယ်ဒါပေမဲ့အခုလက်ရှိမှာတော့ Griezmann ကလွေစင်အသင်းကအပီးတိုင်းနားပြီးတော့သူ့ရဲ့ Club Atletico Madrid ကိုပဲအာရုံစူးစိုက်နေတယ်ဒီလိုပဲလွေစင်အသင်းကအနားယူသွားတဲ့သူတွေအများကြီးတဲ့မှာကျွန်တော်တို့ပြီးခဲ့တဲ့ International Break တုန်းက FIFA ရဲ့ World Cup ချေဆပွဲမှာတောင်အမေရိကဆုံးပါ Luis Suarez နားသွားတယ်လက်ရှိမှာ Inter Miami တို့ကစားနေတဲ့ခြေစွမ်းပြနေတဲ့ Uruguay တိုက်စစ်မှုကြီးကလွေစင်အသင်းကနေအပီးတိုင်နားလို့ Lionel Messi တို့ Neymar Jr. တို့ကသူ့ကိုနှုတ်ဆက်စကားနဲ့အတူပြောပြီးတော့နှုတ်ဆက်ပေးတယ်ဥရီဂွေအသင်းတို့ကလွေစင်အသင်းမှာခြေစွမ်းပြတဲ့ Luis Suarez ရောက်လွေစင်ကနားသွားတယ်အဲ့မတိုင်ခင်တရက်မှာ Angel Di Maria လည်းနားတယ် Angel Di Maria ကတော့သူတရားဝင် official နားတာက Copa America final ဖြစ်တဲ့ Colombia နဲ့ကစားတဲ့ final ပေါ့လေအဲ့ပြိုင်ပွဲမှာ Argentina က champion ဖြစ်သွားတယ် Lautaro Martinez ရဲ့တလုံးတဲသောဂိုးနဲ့အနိုင်ရပြီး champion ဖြစ်သွားတဲ့ချိန်မှာ Argentina အသင်းကနေ Angel Di Maria နားတယ်ဒါပေမဲ့ပြီးခဲ့တဲ့တောင်အမေရိကကျွန်ခြေစပွဲ Argentina ပွဲစဉ်မှာဒီမာရီယာကိုမက်ဆီကပြန်လဲပြီးတော့ဂုံပြူပေးခဲ့ပြီးတော့ဒီမာရီယာလည်းအနားယူတယ်ဆိုတော့2024မှာကျွန်တော်အနားသွားတဲ့ကစားသမားတွေအများကြီးရှိတယ်နံပါတ်1အနေနဲ့လက်ရှိကမ္ဘာချန်ပီယံအာဂျင်တီးနာအသင်းကကြည့်မယ်ဆိုရင် Angel Di Maria တရားဝင်နားသွားပြီးအာဂျင်တီးနာအသင်းက Angel Di Maria ကအသက်36နှစ်ရွယ်မှာသူ့ရဲ့လေဝဲစင်ကစားသမားဘွားကိုနားတယ်ဆိုတော့ဒီမာရီယာနဲ့ပတ်သက်လို့ကတော့မက်ဆီနဲ့အတူ Whole Under 20ကနေ Olympic ပြိုင်ပွဲပြီးတော့မှ Copa America ပြိုင်ပွဲပြီးတာနဲ့အခုကမ္ဘာဖလားပြိုင်ပွဲကိုပါချန်ပီယံနေနဲ့အစင်စင်ပေါ့လေဒီကြားထဲမှာရှုံးနိမ့်မှုတွေအများကြီးတမလဲတူတူဖြတ်တန်းခဲ့တာပဲဒါ2014 semi final နဲ့မတိုင်ခင်မှာ injury ဖြစ်သွားတယ်ဒါ2015ကိုပါ2016ကိုပါ final တွေမှာတောက်လျှောက်ရှုံးနေ2019ကိုပါ semi final တွေမှာရှုံးနေဒါပေမဲ့နောက်ဆုံးမှာတော့ဒီမာရီယာကသူ့ရဲ့ကစားမဘွားလေဝီစင်အသင်းရဲ့မှတ်တမ်းကိုအကောင်းဆုံးနဲ့အဆုံးသတ်ခဲ့တယ်36နှစ်ပေါ့လေLuis Suarez ကတော့38နှစ်နဲ့နားတယ်အဲ့မတိုင်ခင်လေးမှာပဲ Edison Cavani လည်းလွေစင်အသင်းကနားတယ် Edison Cavani ကလည်းတကယ်ဥရုဂွေးမှာ Diego Forlan ပြီးရင် Suarez နဲ့ Cavani ကတကယ်ကိုလွေစင်မှာတကယ်အားကိုးရတဲ့သူတစ်ယောက်ဖြစ်ပြီးတော့သူလည်း38နှစ်မှာနားတယ်ဆိုတော့ဥရုဂွေးက Luis Suarez နဲ့နားသွားတယ် Edison Cavani လည်းနားတယ်ဒီနေရာမှာကျွန်တော်တို့ပြင်သစ်ကတော့ကျွန်တော်ခုနပြောခဲ့တဲ့ Antoine Griezmann နားတာပေါ့လေ Griezmann မနားခင်လေးမှာပြီးခဲ့တဲ့ Euro အပြီးမှာနားတဲ့သူက Olivier Giroud ပေါ့လေ38နှစ်အရွယ်ပေါ့လေ Griezmann က33နှစ်အရွယ်မှာနားပြီးအချိန်မှာလွေစင်အတွက်မှာ Griezmann ရဲ့မတိုင်ခင်လေးမှာ Euro အပြီးမှာ Olivier Giroud ကအသက်38နှစ်အရွယ်မှာသူနားခဲ့တယ်အဲ့မတိုင်ခင်လေးမှာပဲနားတဲ့သူတွေရှိကြတယ်အဲ့တည်းမှာဘသူတွေနားလဲဆိုတော့ပြင်သစ်က Rafael Varane က World Cup ပြီးမှနားတယ်သူကတော့23ကြာမှနားတယ်နောက်ပြင်သစ်ရဲ့လွေစင်ကိုသမဟောင်းကြီး Hugo Lloris နားကြတယ်ဒီဟာအခုနားသွားတဲ့အထက်နောက်ဒီကောပြီးခဲ့တဲ့ Euro ပြိုင်ပွဲအပြီးမှတရားဝင်ကစားမဘွားအပြီးတိုင်နားသွားတာက Germany သင်းရဲ့ကွင်းလေကစားမ Toni Kroos ပေါ့လေ Real Madrid တို့က Champions League ဘောလုံးပွဲကစားတယ် Wembley မှာကစားတယ် Borussia Dortmund ကိုနိုင်လို့သူရဲ့ club ရဲ့နောက်ဆုံးပွဲကစားပြီးတော့ Germany နဲ့ Spain ပွဲကသူရဲ့လွေစင်ရောကစားမဘွားနောက်ဆုံးပွဲဖြစ်တယ်34နှစ်အရွယ်မှာ Toni Kroos ကကစားမဘွားအပီးတိုင်နာတယ်ခရုဆိုရင်ကမ္ဘာချန်ပီယံဖြစ်တယ်ရမတွင်းနဲ့ချန်ပီယံလိရအများကြီးရတယ်ကမ္ဘာကလပ်ဝေါကရတယ်ရက်ကော့ဘရိတ်ကင်သူကစုစုပေါင်းချန်ပီယံလိ6ချိန်ထိရခဲ့ပြီးတော့မှတိုနီခရုကလည်းကစားမပွားသူကတော့လေဝေးစင်တာမကကစားမပွားပါအပီးတိုင်နာသွားတယ်ဒီနေရာမှာဂျယ်မနီလေဝေးစင်အသင်းရဲ့35နှစ်ပဲရှိတယ်တိုက်စင်မှုသောမတ်မူလာလည်းပြီးခဲ့တဲ့ယူရိုပြိုင်ပွဲအပြီးမှာသူလည်းနားတယ်သူဆိုလည်း2010ကမ္ဘာဖလားပြိုင်ပွဲမှာ5ဂိုးသွင်းတယ်2014ကမ္ဘာပြိုင်ပွဲမှာ5ဂိုးသွင်းပြီးတော့ဝေါကမှာဂိုးများဆုံးသွင်းတဲ့ကစားမတွေတယောက်ဖြစ်ခဲ့တယ်သောမတ်မူလာလည်း2014 World Champion မှာပါခဲ့ပြီးတော့သူလည်းလွေစင်အသင်းကနားသွားလို့ပြီးခဲ့တဲ့ယူရိုပြိုင်ပွဲမှာဂျာမနီရဲ့အသင်းကောင်းဆောင်ဖြစ်တဲ့အခိုင်ကုနုကန်လည်း33နှစ်အရွယ်မှာနားတယ်သူကလည်းပြီးခဲ့တဲ့ယူရိုပြိုင်ပွဲအပြီးမှာပဲလွေစင်အသင်းကအပြီးတိုင်နားပြီးတော့အခုသူ့ရဲ့ club Manchester City တို့အားကိုစူးစိုက်တယ်တခါလွေစင်အသင်းရဲ့ဂိုးသမားကြီးဖြစ်တဲ့ဘန်ဝဲနော်ယာပေါ့လေသူက38နှစ်ရှိပြီသူလည်းလွေစင်အသင်းကနားသွားတယ်ဆိုတော့သူကတော့အခုလောလောဆယ်မှာဘိုင်ယန်အတွက်ကန်နေတယ်ဆိုတော့အခုဂျာမနီကနော်ယာနားတယ်မူလာနားတယ်ဂွန်လွန်ကန်နားတယ်တိုနီခရုကအပီးတိုင်နားသွားတယ်အာဂျင်တီးနားကဒီမာရီယာတစ်ဖက်ကလူးဝီဆွာရက်စ်နဲ့အက်ဒီဆင်ကဗာနီနားတယ်ပြင်သစ်ကတော့ဂ
Griezmann နဲ့ Giroud ပါဝင်ပါလေ။အင်္ဂလန်လူရေးစင်အသင်းမှာဆိုရင် Kieran Trippier နားသွားတယ်။ပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲ2018မှာရော2020 Euro ပြိုင်ပွဲ Final မှာသူတို့ပြင် Euro Semi Final, World Cup Semi Final အဆင်အဆင်ပါလေ။ပြီးခဲ့တဲ့ Euro ပြိုင်ပွဲအပြီးမှာ Trippier လည်းလူရေးစင်အသင်းကနားပြီးတော့ Newcastle အတွက်အားလုံးစိုက်နေသလို Now Switzerland ကိုယ်သမား Jan Sommer မှာပါလေ။သူဆိုရင်35နှစ်ရှိပြီ။သူလည်းလူရေးစင်ကနားတယ်။ Hayes Navas ကတော့ Spain လူရေးစင်အသင်းရဲ့ညာနောက်ခံကစားမှာပါလေ။သူကတော့အခု38နှစ်အရွယ်မှာနားတယ်။သူဆိုရင် 2008 ခုနှစ်ယူရိုမှာချန်ပီယံဖြစ်တဲ့အသင်းထဲမှာလည်းပါတယ်2010ကမ္ဘာဖလားတော့လည်းပါတယ်2012ကမ္ဘာဖလားပဲတော့လည်းပါတယ်2024မှာလည်းပါတယ်2023 Nation League မှာလည်းပါတယ်သူကမှတကယ်လေးစင်မှာစူပလာတွေအများကြီးယူပြီးတော့နားသွားတာဆိုတော့အခုကျွန်တော်တို့ဘောလုံးပိတ်သက်တွေအတွက်ကန္နဝင်ကစားမတွေ2024မှာအများကြီးနားသွားတဲ့အချိန်မှာကျွန်တော်တို့ရဲ့ legendary ကစားမတွေတော့ဖြစ်တဲ့ Leo Messi နဲ့ Cristiano Ronaldo ကတော့ဆက်ပြီးကန်နေဆက်ဖြစ်ပြီးတော့ majority လက်ချက်နေတဲ့ကအများကြီး2024မှာနားတယ်။အခု latest နောက်ဆုံးနားတာတော့ Antoine Griezmann ပဲဖြစ်ပါတယ်။ကျွန်တော်2024အကုန်မှာဘယ်သူတွေလွေးစင်အသင်းကရောအပီးတိုင်းနားချအောင်မယ်လို့ထင်ကြလေ။ Lewandowski လို Luka Modric တို့လိုကစားမတွေလည်းရှိသေးတယ်။ဒါကတော့အခုလက်ရှိ2024အတွင်းမှာအနားယူကြတဲ့ကမ္ဘာပေါ်လုံးလို့ legend ကစားမတွေအကြောင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်